မင်္ဂလာပါရှင်နာမည်လေးနဲ့မိတ်ဆက်ပေးပါဦးမအားတို့အာကျွန်တော်နာမည်ကတော့ကျော်စင်တန့်ဖြစ်ပါတယ်ဘယ်နှစ်ရှိပြီလဲတအတက်အာ21ပါကျောင်းတက်တုံးပေါ့ဟုတ်ကဲ့ဘာတက်လဲ TURK 4 year ဖြည့်ထားပါတယ်ဩဟုတ်ကဲ့ဆောင်းဝဲဖြည့်ထားတယ်ဘာသချင်းလေးတွေရွေးထားလိုက်ပြိုင်မှုအတွက်အာကိုတာဒီလူရဲ့ပြေးတစားဆိုတဲ့သချင် ready ဖြစ်ပြီဆိုရင်ဆိုလို့ရပြီနော်ကပါချေရဲ့သင်တည်းမေနေတာလာခွေလူတွေနဲ့ခဏတိုင်းစပ်ဖို့ကဲသူကိုဘသူလဲလုံးမေးတယ်ဖြေကြတယ်သူကခွေအသက်ပြပေးလို့ရပါတယ်ပင်လို့အင်းစံအပြေဝါဖို့သူဖြေစီပေးလိုက်မယ်ခံစားမှုတွေကိုခဏပေးဖယ်ထားတယ်သူစင်စာတွေ့တော့နေတာတွေဟာနွားချေရခွန်းနဲ့ပြေးတစားလို့ပြင်နာစားတော့မရှိဘူးပေါ်လေဒါပင်မဲ့ဆိုလို့ရှင်တိတ်ပဲအတူတူချင်းမဲ့လေမတူကြတဲ့ဘဝမဲ့အလုံးကနာတာရေပဲလေရပြီတာတာက high pitch လေးတွေမှာတာသတိထားပြီးတော့ဆိုဖို့လိုအပ်တယ်တိလားနော်တာမားတော့အဲ့ဒါလေးတာမှာလိုအပ်ချက်ကလေးတွေ့တယ်အဲ့ဒါစူးစမ်းဖို့အချိန်လေးလိုသေးရတော့ကိုဟာဟုတ်ကဲ့ဗျကြံကြံပေးချင်ပါတယ်ဒီညီလေးတို့ဖြေရတော့ကို no ပါတဲ့နော်ညီလေးနော်ဟုတ်ကဲ့အမားတော့ yes ဟုတ်ကဲ့လေးတူမယ်မင်းတို့နောက်တစ်ဆင့်မှာပြန်တွေ့မယ်နော် okay အဲ့တော့ yes ဟုတ်ကဲ့ပါခင်ဗျာဟုတ်ကဲ့ပါခင်ဗျာကျောက်ပါ